근데 코너에 차올라 나탕사시 내좌비야 디 45회 발론 허자게라고 바 허자게네 해서 디 아쿠도 구도네 빼부에 허자라봐 구도 아쿠도 해서 저는 내려야 자고 보면은 เนี่ยสอบพระเยวาระยะดาเวลูกไม่ได้แก่แต่ว่าเนาะฉันน่ะว่าแต่แอนโกไม่ได้อ่ะดาลิริโอขณะๆเปลี่ยนไปเนี่ยแหละฉันรู้ตําแหน่งอ่ะตึกอยู่ใส่อยู่ตะคู่ๆตัวเองอสงก็ตีอ่ะแต่แอนน่ะฉันรู้ว่าโหสัสสะดีสัสสะโหตีดุลุลุตีตีดุลุลุป่ะเนาะเอ้อล่ะว่า ကျွန်တော်ကပြန်လွှဲမသုံးသပ်နိုင်ဘူးပေါ့နော်တမ္မာသင်္ကပ္ပတမ္မာဒိဋ္ဌိဆိုတာမဖြစ်ဘူးတမ္မာဒိဋ္ဌိဆိုတာမှန်ကန်တဲ့ဟာတစ်ခုသိသွားတာလွန်ပြောရင်မြတ်စွာဘုရားဝါဒရေးရာအကုသိုလ်ကုသိုလ်နဲ့ပယ်ဖို့ဆိုတာဒါပဲဟောသွားတာဒါပဲဟောသွားတာဆိုတာတမ္မာဒိဋ္ဌိအမြင်တစ်ခုဘာလို့သူတမ္မာသင်္ကပ္ပလုပ်ပြီးပြီကျွန်တော်က အလုံးပြောင်းကြလို့ပဲနားထောင်လိုက်တာပဲကိုကိုကိုဒီဆက်ရှင်တစ်ခုပေါ့ဒါအကုန်ပဲဆိုအဲ့လိုကိုယ်ကိုမလုပ်ခဲ့ဘူးအကုန်လုံးကိုလိုက်သိခြင်းနေရဆရာပြောခြင်းတာကအခုကကိုပါလို့ရမယ်ဆိုတာမသိဘူးဖြစ်နေလောကမှာလူစရာသူ့ရဲ့ကံအလှည့်ရောက်ပေါ့နော်သူအကြောင်းဖြေစည်းခဲ့တဲ့အလှည့်ရောက် သူထိုက်တဲ့အကျိုးတွေပေါ့ရကြတယ်သူအစ်စင်တဲ့သူပေါ့လွယ်အောင်ပြောလို့ရှင့်ကျွန်တော်အားလုံးဟာဖြစ်ချင်တယ်မဖြစ်ဘူးမိမိမိသားစုမှာမိမိသားသမီးကိုဖြစ်ချင်တယ်ဖြစ်လာနောက်ဆုံးတော့မိမိကိုယ်တောင်မှမိမိဖြစ်ချင်တယ်မဖြစ်ဘူးအကြောင်းတရားပြည့်စုံတဲ့လျှောက်ပဲအကျိုးတရားရလွယ်အောင်ပြောရင်သူအစ်စင်တဲ့သူပေါ့ဒါပေမဲ့လဲကိုယ်ဘဝလေးနဲ့ကို complete ပေါ့ ထိုင်လျောက်သူအစင်းတဲ့သူပြည့်ပြည့်စုံစုံဥမာမချစ်စုစုလဲမချစ်စုပြည့်စုံတဲ့အသည့်အပွင့်နေထိုက်တဲ့အသည့်တွေပြည့်ပြည့်စုံစုံဖြစ်ရင်ဒါလုံလောက်တာပဲမချစ်စုကိုစင်တလုံးလိုတော့မဖြစ်စေခြင်းမဖြစ်စေခြင်းနဲ့မရတော့အဲ့တော့စင်တလုံးနဲ့စင်တလုံးလျောက်မချစ်စုလဲမချစ်စုလျောက်ပြည့်စုံတာလေးတခုတော့ဖြစ်ဖို့လေးကြီး အဲ့တော့ကျွန်တော်တို့ပြောချင်တာကကိုတည်တဲ့အတိလေးတစ်ခုကိုပြည့်စုံတဲ့အတိလေးတစ်ခုဖြစ်အောင်ကိုကလုပ်ရမယ်။အဲ့ဒါ the end ပဲ။ the end ဆိုတာကိုအတိုင်းတန်တဲ့ကိုတဲ့အန်ကိုသိရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကဘယံမှဟိုကလူတွေအလုတ်လုပ်တယ်လို့ပေါ့လေအောက်ခြေလက်မရအလဲလက်မရအထက်လက်မရဟိုမရောက်ဒီမရောက်ဒီအကုန်ဖြစ်တော့ကျွန်တော်ကဘာအလုတ်မှလုတ်လို့မရဘူး။ဒါလောကီလုတ်ပြောတာပါဆရာတို့က။အဲ့ဒီတိုင်းပဲတကယ်တရားတွေလုတ်တဲ့ခါကျလေကျွန်တော်တို့က ခြေခံလက်မပိုင်းဟိုလက်ဆက်ဆက်ဒီလက်ဆက်ဆက်အထက်လက်ဒီတလုံးလုံးဆိုတော့ဘယ်တရားမှမရပါဘူးဒါဟိုရှင်းရှင်းလင်းလင်းပြောတာဟုတ်လားလွယ်အောင်ပြန်တော့တာပန်လက်မဖြစ်တက္ကရာကံလက်မဖြစ်အနာကံလက်မဖြစ်ယဟန္တာလက်မဖြစ်ကိုယ်အစဉ်ဘာအစဉ်လဲကိုဘလောက်လောက်ရမှာလဲအဲ့တော့ကျွန်တော်ကတခါလေးကြတော့ ဟိုအနာဂံယဟန္တာလေဗယ်လောက်ထိတက်တက်ပြောတာရှိသေးတယ်ပေါ့နော်ဒါပေမဲ့ကိုယ့်ကိုယ်ကလည်းမသိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကသုံးသက်တဲ့အားတွေနည်းတယ်ကိုယ့်ကိုယ်ကိုသုံးသက်တဲ့အားတွေနည်းတယ်သုံးသက်တဲ့အားတွေနည်းတဲ့အတွက်အဓိကဘာဖြစ်နေအောင်ဆိုတော့ဆရာအချက်လက်ဆိုတာအတိုင်းတာတစ်ခုလောက်လေ့လာလို့ရှိရင်သူသိပါတယ်အချက်လက်ဆိုအတိုင်းတာတစ်ခုလောက်ထိလေ့လာသွားရင်သူသိ
အဲ့တော့သုံးသက်ဆုံးဖြတ်တဲ့ဆိုတာကိုယ်တိုင်လုပ်ရတာအချက်လက်ဒေတာတည်းရဲ့ဆိုတာသူများရှာပြီးသားကကိုယ်ကလိုက်လေးလာတယ်။နည်းနည်းလွယ်တယ်ပေါ့။ကိုယ့်ကကိုယ်သုံးသက်ဆုံးဖြတ်တဲ့ကိစ္စကတာဝန်အပြည့်ယူသွားပြီ။အဲ့တော့လောကမှာလူတွေကဘယ်လိုကျင်တာဝန်သိမယူကျင်ကြဘူး။ဘာဖြစ်လို့လဲအတ္တရှိလို့။အတ္တရှင်တာဝန်မယူကျင်ကြဘူး။ဟုတ်လား။ငါပြောဝိုင်းပြောမှာပဲငါဘယ်လိုထင်မလ
ဲ့လိုဖြစ်သွားကျွန်တော်ကအဲတော့ဒီလိုအမြင်လေးရှိနေသည်မြတ်ဒါတွန်းဆုတ်တဲ့အမြင်တွေပါတွန်းဆုတ်တဲ့အမြင်ဆိုတာစိတ်ဘက်ကိုကြည့်လို့ခြင်းလဲဝိရိယရဲ့ဆန္ဒတိပ္ပိတွေဝိရိယတိပ္ပိတွေမဖြစ်လို့ပါဒါကပြန်သုံးသပ်ရမှာပါကျွန်တော်တို့ကတခါတည်းကျတော့လောကီဘက်ကိုအသာပေးလွန်းတယ်လောကီဘက်ကိုအသာပေးလွန်းတော့ဘယ်လက်ပြောင်းမလုပ်ဘူးအမှန်တော့မြတ်စွာဘုရားကလောကီလောကုတ္တရာကိုမြတ်မြတ်တာလေအောင်ပြည့်ပညာပရမတ်ပေါ့ဆက်ဆက်ပြီးတော့လောကီကတော့ပညာတွေပေါ့နော်ပုဂ္ဂိုလ်တ ত্ত্ব ဝါငါသရူပါနဲ့ဒီလိုပဲပြောကြဆိုကြတယ်ဒါပေမဲ့နောက်ွယ်မှာအရှိတရားတွေရှိနေတယ်ကျွန်တော်တို့ကဒီနောက်ွယ်အရှိတရားတွေကိုကိုယ်ကသဘောပေါက်အောင်မှာဖြစ်ပါတယ်အခုကဒီပုဂ္ဂိုလ်တ ত্ত্ব ဝါဆိုတဲ့ပညာတွေကိုအသာပေးလွန်တဲ့အခါကျတော့ကိလေသာနှုန်ထဲမှာအဝိဇ္ဇာအမှောင်ထဲမှာရုံးမထွက်နိုင်ပါဘူးကျွန်တော်တို့ကအဲ့တော့မြတ်စွာဘုရားတရားတွေကိုလေ့လာကြည့်တဲ့အခါမှာအလွန်လူတယောက်အနေနဲ့အလွန်သိဖို့ကောင်းတာသတ္တဝါတို့အနေနဲ့အလွန်သိဖို့ကောင်းတာအဓိကကကိုပါလဲကိုပါဖြစ်နေလဲပေါ့နော်အရင်ဆုံးဒါသိရမှာဖြစ်ပါတယ်လူလောကထဲမှာလူတယောက်အနေနဲ့လူစွာပါလဲစွာအရင်ဆုံးသိရမှာဖြစ်ပါတယ်ကျွန်တော်တို့ကအခုကလူတယောက်အနေနဲ့လူလောကထဲမှာနေပြီးတော့လူစွာဘာမှမသိပဲနဲ့နေနေရတဲ့ဘဝကြီးဖြစ်နေတကယ်တမ်းစဉ်းစားတတ်မယ်ဆိုရင်တော့ဘာလို့စဉ်းစားတတ်တဲ့လူတယောက်ဖြစ်မယ်ဆိုရင်ကိုဘာမှမသိပဲနဲ့ဖြတ်တန်းနေတဲ့ဘဝတစ်ခုကိုဒါအဆိုးဆုံးပဲလောကမှာမြင်စီလို့အထင်မှမသိအမှမှမသိပေါ့နော်ဒါဆိုးရိုးစကားတွေရှိပါတယ်ဟုတ်လားလောကမှာတနေ့ကိုအိမ်အောင်ပြုလိုက်လို့ကိုမိမယောက်ျားတနေ့ဘာမှမသိဘူးဖြစ်နေရန်တန်ပြုရလို့ဖြစ်နေဟုတ်လားကျွန်တော်တို့ကအဲ့တော့ဆရာပြောကျင်တာကဒါတမန်လေးစဉ်းစားတာပါလူတယောက်ဖြစ်နေပြီလူလောကထဲမှာနေရခါကျလူเจ้าကိုသိရမှာဖြစ်ပါတယ်လူဆိုပါလေဒါကဘာသာရေးနဲ့လည်းမဆိုင်ပါအောင်တင့်တိတိတ်တဲ့တစ်ခုပါဒါမြတ်စွာဘုရားဒါတွေဟောကြားတော်တာပါကိုမဘာမှမသိဘဲနဲ့လောကကြီးထဲမှာအခုချိန်ထိเจ้าနေလဲနေခဲ့တယ်ဇာတိလဲတင်ခဲ့တယ်ဘွဲတွေလဲရခဲ့တယ်အိမ်အောင်နေလဲကြားခဲ့တယ်အလုပ်တွေလဲလုပ်ခဲ့တယ်ဒါသမီးတွေလဲရခဲ့တယ်တချို့ဆိုမြေးတွေတောင်ရနေပြီဒါပေမဲ့အခုချိန်ဒီကုတ်ကူဘာမှန်းဆိုမသိသေးဘူးမသိဘဲနဲ့ဘဝကိုဖြတ်တန်းတယ်ကုတ်ကူဘာမှန်းမသိဘဲနဲ့တော့ဖြတ်တန်းတာပဲအခုတော့အဲ့ဘဝအဆုံးတောင်ဆုံးကနေနေပြီကုတ်ကူဘာလဲဆိုတော့သိဘူးလားဆိုတော့မသိဘဲနဲ့ပဲဖြတ်တန်းသွားတာပဲဒါအဝိဇ္ဇာပစ္စယသင်္ခါရပဲဒါစာရီးလို့မဟုတ်ပါဘူးစဉ်းစားတတ်မယ်ဆိုလို့ရှိရင်တမန်စဉ်းစားတတ်တဲ့လူတယောက်ကစဉ်းစားဖို့တင့်ပါတယ်ဒါကျွန်တော်ဘာသာနဲ့မှမဆိုင်ပါဘူးပြောချင်တာမြတ်စွာဘုရားရဲ့သင်ကြားမှုစနစ်ကြီးကတတ္တဝါတိုင်းတွေသင်ပေးခဲ့တာဘာသာတစ်ခုအနေနဲ့သင်ပေးခဲ့တာမဟုတ်ပါဘူးဒါလည်းအရေးကြီးပါတယ်နော်ဒါတွေကသိအရေးကြီးတယ်သူဆရာပြောနေတဲ့စကားတွေကကျွန်တော်တို့ကဘာမှသာမဟုတ်တာတကယ်ဟိုလောကမှာဆိုတာ international ပေါ့နော်ဆိုတာဒီစင်တန်းတစ်ခုကြာမှာကျွန်တော်တို့ကလူရင်းနိုင်ငံတကာအရာဝင်တာပေါ့ကိုယ်ဘာသာလေးဆိုရဲခြင်ပြီးတော့ကိုယ်ဝလုံးကောင်းနဲ့လာတာပြီးတော့ရန်ဖြစ်နေတဲ့အဖြစ်ကတော့ဘယ်နိုင်ငံတကာမှဝင်မှာမဟုတ်ပါဘူးလူရမဝင်လို့ပြောပြတယ်မြတ်စွာဘုရားလည်းနှစ်သက်မှာမဟုတ်ပါဘူးမြတ်စွာဘုရားရှုတော်ငါကြည့်လို့ရှင်တဲ့ဒါတတ္တဝအလုံးတွေဟောကြားခဲ့တာဒီဗုဒ္ဓဘာသာအတွက်ဆိုပြီးတော့ဒီလိုတသက်လေးခွဲပြီးလုပ်ခဲ့တာမဟုတ်ပါဘူးဒါလည်းသိကြပါတယ်မြတ်စွာဘုရားရဲ့တရားတွေကိုလေ့လာကြည့်တဲ့အခါမှာမြတ်စွာဘုရားလို့အမြောင်မြင်ကြည့်ပြီးတော့မေတ္တာကိဥ္နာတဲ့တတ္တဝအလုံးပေါ်မှာတနာကျင်နာတတ်တဲ့ဒီစိတ်တွေနဲ့ကကျွန်တော်တို့လုပ်နေရတဲ့အရာကိုနည်းနည်းတော့ကွဲပြားနေတာပေါ့နော်အခြေခံအယူအဆတွေအားနည်းနေရဲ့အဲတော့စတဲ့စဉ်းစားတာကကျွန်တော်ဘာသာရေးကြီးအနေနဲ့စဉ်းစားနေတာကကျွန်တော်တို့အားနဲ့ချက်တစ်ခုပဲမြတ်စွာဘုရားအလိုတော်မကြတော့ဟာကျွန်တော်တို့မြတ်စွာဘုရားအလုံးအမောကြည့်ရတဲ့ပုံစံမျိုးဖြစ်ရမယ်ဗုဒ္ဓဘာသာပါမောကြည့်ပြီးတော့ဉာဏ်နဲ့ဟာရီကနှိမ်ကြည့်ရတဲ့အစဉ်မျိုးမရှိရပါဘူးကျွန်တော်တို့ကအဲ့လိုအစဉ်မျိုးကိုတွန်းတုံပို့လို့ဖြစ်နေဟဲ့လားအဲတော့မြတ်စွာဘုရားတတ္တဝါတွေအလုံးကိုအားလုံးစင်ရတာကိုလွတ်စေခြင်းလို့အားလုံးချမ်းသာတာကိုလွတ်စေခြင်းလို့
ဒီလိုပုံဖော်ရမှာဖြစ်ပါတယ်တပြင်းဘာသာတွေမှာကဟဲ့လားတတ္တဝါတွေအလုံးကိုအလုံးကချစ်ခင်ကျင်နာတယ်တနာတယ်မေတ္တာထားတယ်ဆိုတာအာမျိုးပြောနေတဲ့အချိန်မှာကျွန်တော်တို့ကကိုဗုဒ္ဓဘာသာလေးတစ်ခုတို့နဲ့မြတ်စွာဘုရားကိုကိုယ်ပဲရတစ်ခုအနေနဲ့စဉ်းစားနေတာနည်းနည်းအားနည်းနေပါတယ်မဟာဗျူဟာဟုအားနည်းနေတယ်ဒါစဉ်းစားမှာဖြစ်ပါတယ်ကျွန်တော်တို့ကကိုယ့်အလေးနဲ့ကိုတက်တဲ့စကလုံးနဲ့ငင်းခုံပြီးတော့နေရတဲ့အဖြစ်မျိုးကဝလုံးကောင်းနဲ့လတ်တာနေရတော့ပဲရှိတယ်အဲတော့တရားတွေကိုကြည့်လို့ရှိရင်အဓိကဘာကြည့်ကြည့်ပါဆရာပြောချင်တာဘာလိလာလိလာမဟာပြာနိပြာဆိုရှိတယ်ရွေကျပန်းနိုင်တဲ့လမ်းစဉ်လွယ်အောင်ပြောလို့ချင်းလက်လမ်းစဉ်နဲ့ပန်းနိုင်တော့ end the mean the mean to end the မဟာပြာနိပြာပြောချင်ရပြောပေါ့ဆိုတော့ဒါစဉ်းစားတတ်မှာဖြစ်ပါစဉ်းစားတတ်ဖို့ဆိုတော့ training လုပ်ပါတယ်ကျွန်တော်တို့က training နဲ့ကောင်းကောင်းမယူဘူးပြောချင်တာကျွန်တော်တို့ကစနစ်တစ်ခုကိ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 ုမတည်ဆောက်ခဲ့တာအဲ့တော့လွယ်အောင်ပြောလို့ရှိရင်တော့ဒါရီဟာတော့ကျွန်တော်တို့ကကျောင်းနေစဉ်ကလေးက training ကောင်းကောင်းမရခဲ့ဘူးသိချာမရခဲ့တော့လောကီအနေနဲ့မရခဲ့ဘူးလောကုတ္တရာအနေနဲ့လည်းမရခဲ့ဘူးလောကုတ္တရာကျွန်တော်တို့မြတ်စွာဘုရားရဲ့သင်ကြားတာနည်းစနစ်ကြာကြာကျွန်တော်မလေ့လာမခံယူခဲ့ကြဘူးပေါ့နော်ကျွန်တော်ရဲ့အာနတ်ချက်တွေအများကြီးပါဒါပေမဲ့လည်းဒီအာနတ်ချက်တွေကိုကျွန်တော်တို့သိတဲ့အချိန်အစပြီးပြုပြင်ရမှာဖြစ်ပါတယ်အခုကတရားကမြတ်စွာဘုရားဟောကြားထားတာအများကြီးမရှိဘူးအများကြီးမရှိဆိုတော့ကျွန်တော်တန်မှန်လူတွေအတွက်ပြောတာအကယ်ဒမစ်ကိုပြောတာမဟုတ်ဘူးအကယ်ဒမစ်ကတော့မြတ်စွာဘုရားရဲ့ဆရာကကုံကိုကုံမှာမဟုတ်တော့လေးလာလို့ကိုကုံမှာမဟုတ်ဘူးကိုဉာဏ်ရှိလောက်ဖြန့်ကျက်စဉ်းစားလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့လောက်ကျွန်တော်တို့အဆင်မရှိပါဘူးကျွန်တော်တို့အဆင်ကတန်မှန်လူတွေဖြစ်တဲ့အတွက်မြတ်စွာဘုရားဟောကြားတဲ့တရားတွေကကျွန်တော်တို့တန်မှန်လူတွေအတွက်ကတော့တိတင့်တိတိုက်တာတွေသိတာကွာဟိုလွယ်အောင်ပြန်လုံလောက်ဟုတ်လားဒီခေတ်လို့ပြောရင်အာမင်းကကွာတလား၁၀သိန်းပေးမလားမင်းများတောင်များနေတဲ့တန်မာအပြင်ဆိုရင်ဟုတ်လားလာကတလားမိုးသက်အနက်ပဲပြောကြင်တာဟုတ်လားအဲ့လိုပြင်တယ်ကိုမြတ်စွာဘုရားရဲ့တရားတွေကကျွန်တော်တို့ထိုက်သိမ်းတဲ့လောက်ကသိသွားလို့ရှိရင်ကျွန်တော်တို့တွေပိုးတောင်ပိုးနေသေးရဲ့မိုးသက်အနက်ပဲဒါပေမဲ့ကျွန်တော်တို့ကအဲ့လိုသဘောမပေါက်ကျွန်တော်တို့အသုံးချတာကျွန်တော်တို့သုံးရမှလေးရအများကြီးမရှိဘူးအဲ့အလေးကိုပဲကောင်းကောင်းပုံသုံးတဲ့ကျွန်တော်ဘုရားတစ်ခုတည်းကအလုံးကိုကျေးဇူးတင်ဖို့ကောင်းတယ်ဟုတ်လားဟိုတတိယတွေအတွက်ကသူကတနေ့တည်းညတာစွာတို့တသိန်းကုန်တာဘာမှပြဿနာမရှိဘူးဘာမှမရှိစဉ်းစားလေးတွေအတွက်ပတ်စံရောက်กว่าတသောင်းတသောင်းဆိုတာတိုင်မို့တာရှိတယ်အဲ့တိုင်းမှာမြတ်စွာဘုရားရဲ့တပည့်ညူတဲ့ဉာဏ်ကြီးနဲ့သိထားတဲ့တရားတွေကတော့အလုံးကောင်းတာပေါ့ဒါပေမဲ့ကျွန်တော်တို့တွေကလေတဲ့နဲ့လောက်သူတားဟိုကကျွန်တော်တို့ဘုရားတွေကအာဒါကိုဟိုဒီတရားတွေကကျွန်တော်တို့တွေကလုံလောက်နေတာဒီလောက်တဲ့ကိုလုံလောက်နေပြီဒီလောက်သိတာလည်းဒါပေမဲ့ကျွန်တော်တို့ကလောကဥပမာနဲ့စဉ်းစားမှမြင်သာထင်သာရှိတာကျွန်တော်တို့ကအသုံးမချပဲနဲ့လေသူတို့ကြတော့အမလီထမင်းလေးတော့ဆရာတော်မှာတသိန်းလောက်သုံးနိုင်တယ်ငါတို့တော့ဒီလောက်ပေးတယ်အဲဆိုတော့ကျွန်တော်တို့မကြည်မနဲ့တည်းပြင်တာကိုရတာလေးပေါ့မှာအဲတော့အဲ့တိုင်းပါပဲကျွန်တော်တို့သိခွင့်ရတာတွေကကျေးဇူးတာတင်မကောင်းပါနဲ့ဒီလောက်လေးသိခွင့်ရတာဟိုကကျေးဇူးတာများနေပြီကျွန်တော်တို့မှာအဲ့အလေးအတွက်ကျွန်တော်တို့မှာနေ့တင်ဘဝတွေထဲမှာနေရထိုင်ရတာလေးကလုံလောက်နေပြီဒီပစ္စံလေးလောက်နဲ့ကျွန်တော်အေးစစ်နေနိုင်နေပြီဘဝတစ်ခုပါအဲဒီတိုင်းပဲကျွန်တော်ဒီလောက်အသိဉာဏ်နဲ့မြတ်စွာဘုရားသင်ပေးတဲ့ဟာလေးကိုဒီလောက်အသိဉာဏ်လေးနဲ့ကိုကျွန်တော်တို့မှာဒီဘဝမှာလုံလောက်နေပါပြီအဲဒီမဲ့ကျွန်တော်တို့ကအဲ့လိုသဘောမထားနိုင်သေးပဲနဲ့ဟုတ်လားသိကျင်တဲ့အပြစ်တော်မဟုတ်ပါဘူးဒါပေမဲ့အသုံးမချပဲနဲ့လောဘကြီးပြီးတော့ဟုတ်လားနေရခါကျတော့ဘဝမငြိမ်းချမ်းဘူးပေါ့ကိုကတရားလေးလောက်ပြနေတယ်အဲ့တော့ကိုသီးတာလေးကိုဆရာပြောကျင်တာကပိုင်းပိုင်းနိုင်နိုင်လုပ်ဖို့အရေးကြီးတယ်။သူဆရာတော့ဒီအနေသုံးတက်ရမယ့်အနေထားလေးရအောင်လေ။အခုကကိုလုတ်တယ်လည်းမပိုင်းမနိုင်ရှေ့လည်းသိချင်းဟောကြည့်ရတာအဆင်မပြေဘူး။ဟုတ်လား။ကြည့်ရတာအဆင်ကတိတ်မပြေဘူး။ကိုလည်းဟုတ်လား။ဟမ်ကိုသီးတာလေးကိုကိုရှိတာလေးနဲ့ကောင်းကောင်းမုံလေးနေတိုင်းဒါအဆင်ပြေတယ်အားလုံးကကြည့်လို့ကလည်းကောင်းနေနေရတာ
ကိုရှိတာလဲတောင်းကောင်းအောင်မပံလို့ကိုမတက်နိုင်နိုင်လဲယူလို့ချင်းဆိုဖြစ်ကြတဲ့ဆန်ဖြစ်ရတယ်ပြေးရန်ဖြစ်နေကိုကကိုယ့်ကိုယ်ကိုမကြည့်တတ်လို့အဲ့တော့ကျွန်တော်တို့လောကမှာသူကျွန်တော်တို့သိနေတဲ့အသေးတရားလေးမြမပြီကဘာနဲ့မပြောနဲ့မြမပြီလူဦးရေနဲ့ပေါ့နော်မြမပြီလူဦးရေတောင်မှများနေတယ်ကိုသိတဲ့အသေးလေးတွေကို channel လူနဲ့နိုင်ရှင်ခြင်းဒါကျွန်တော်ဘယ်လောက်မှမသိသေးပါဘူးလောအောင်ပြောလို့ရှိရင်ကုသိုလ်အကုသိုလ်ရှိစိတ်နောက်စိတ်ဝတ်သုံးပါတတိယတခုသတိပြုပေါ့နော်ဒါလေးတွေနဲ့အဲဒီလူတွေသိတာကတော့တမန်လူတွေနဲ့တော်တော်များများနဲ့အများကြီးกว่าနေတော်တိုင်းกว่าနေအဲဒီလေးသိတာကတော့ဒါกว่าပါပြီဒါပေမဲ့ကျွန်တော်သိกว่าတယ်လည်းမသိပါဘူးဒီအလေးသိခြင်းကဘလို့အကျိုးများတယ်ဒါလေးကိုကြောင်းကြောင်းကြည့်ခြင်းလေးတွေနဲ့မိမိကိုယ်တိုင်းနဲ့ကျင့်သုံးကျင့်မိမိကိုယ်တိုင်းအဲ့လောက်ကျင့်သုံးတာကမိုးသက်အနက်ပဲကျွန်တော်ကဒီတမန်လူတယောက်တည်းကိုဘဝတစ်ခုအတွက်ထောက်ရတရားရောက်တော့တော်တော်ဟိုးပိုးတောင်ပိုးနေသေးတယ်ဟဲ့အဲ့လည်းကောင်းကောင်းမလုပ်ဘာတွေသိတယ်နေမှလည်းမသိဘူးကိုနဲ့ဟုတ်လားအဲ့အလေးလေကိုကကြွညာကြည့်ရင်သူများကိုမျှဝေပေးမယ်ဆိုရင်အများကြီးကျေးဇူးများတယ်အဲ့အလေးသိပြီးတော့ကိုယ်တိုင်ကျင့်သုံးတဲ့အခါကျတော့အော်ဒီလောက်အသိလေးနဲ့ကိုဘုရားကျေးဇူးတရားရှိတယ်အဲ့တော့ဘုရားကိုကျေးဇူးတို့ဘယ်လိုဆက်မလဲဆိုတော့ဒီစိတ်တွေဝေမှာပေါ့နော်အော်ဘောဆိုလဲဒါပဲသူအရင်တော့အထင်တကြီးလုပ်ခဲ့တယ်လေဘာမှမဟုတ်ဘူးတကယ်တမ်းဖြစ်ရင်ဆိုအဲဒီလိုလေးတည်သွားတာပဲသိခဲကြီးတော့မဟုတ်ပါဘူးရိုးရိုးရှင်းရှင်းလေးနဲ့ဟုတ်လားဒီလိုလေးမြင်ဖို့ရေးကြည့်တယ်ကျွန်တော်ကဒါပေမဲ့ကျွန်တော်ကဒီလမ်းကြောင်းပေါ်ကိုသိနေတာနဲ့လောကမှာပုဂ္ဂိုလ်တ attva တွေနဲ့ငါသူတော်တွေနဲ့ပေါ့နော်အဓိကလောဘဒေါသမောဟပေါ့အဓိကတော့မောဟပေါ့မောဟဆိုတာလူအောင်ပြောလို့ရှိရင်တော့မြင်မြင်တဲ့အတိုင်းကြားကြားတဲ့အတိုင်းပေါ့ရှိကိုရှိတိုင်းမသိတဲ့ရုပ်တင်တဲ့နေမသိတာပေါ့နော်ကိုကဒါရီအချက်လက်တွေပါဆရာအများကပြောတယ်ဒီလူရုပ်တင်တဲ့နေကိုဘာလို့ဒါအချက်လက်တွေပဲအဓိကဒါအဓိကမကြောက်ဒါဆက်အဓိကမကြောက်တော့တချို့ကတိတ်ကြိုက်ချင်မှကြိုက်တာမဟုတ်ပါဘူးယထဝိနိတသုတ်တန်ဆိုရှိပါတယ်ရှင်သာရိပုတ္တရာနဲ့ရှင်မောက္ကလန်တို့အဲဒီရှင်ပုံနာတို့အမေးပြေလို့တဲ့ကံမှာဒီဝိသုဒ္ဓိခုနှစ်ပါးကိုပဲရသော်ဘုရားရှိမှတရားတွေကျင့်တာတဲ့တိလဝိသုဒ္ဓိတိလစင်ကြယ်ဖို့လားတိလတို့လားဆိုလည်းမဟုတ်ဘူးစိတ်တဝိသုဒ္ဓိစိတ်တို့လားမဟုတ်ဘူးဒေဋ္ဌိဝိသုဒ္ဓိဆိုတဲ့ဒေဋ္ဌိအမြင်စင်ကြယ်ဖို့လားဆိုလည်းမဟုတ်ကေခာဝိတရဏဝိတုဒ္ဓိဆိုတန်တရားရှင်ဖို့တလည်းမဟုတ်ဘူးမေကမေကညာနာတဒနာဝိတုဒ္ဓိဆိုရယ်မဟုတ်တယ်မဟုတ်ဘူးပေါ့အဲ့ဒီတွေ့ကျင်တယ်လည်းမဟုတ်ဘူးပရိပရညာနာတဒနာဝိတုဒ္ဓိတော့လားဆိုပြီးတော့ဒါတွေကိုတပံပြန်ပြီးတော့ရှုဖို့အတွက်လားမဟုတ်ဘူးဥပေက္ခပြုဖို့အတွက်ပေါ့နော်မဟုတ်ဘူးညာနာဝိတဒနာဝိတုဒ္ဓိမဉ္ဇဉ်ဘုံညာအတွက်လားဆိုတာမဟုတ်ဘူးပဲလေရေရိရဒါရုပ်တွေနဲ့ဒါပဲရှိရလေကျင့်စဉ်ဒါပဲရှိရဒါအတွက်လာတယ်ဘုရားအဲ့တော့ကျွန်တော်တို့စာဒီညာဏတဒနာစာဉာဏ်ရဲ့တဒနာဉာဏ်ဖြစ်လာတဒနာတော့အမြင်တစ်ခုပေါ့အင်္ဂလိပ်လိုဆိုတော့ knowledge and vision လို့ခေါ်တယ် vision တစ်ခုရလာတယ်ဒီရုပ်တင်နယ်နဲ့အကြောင်းအကျိုးတွေဒီရုပ်တင်နယ်နဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောအဆိုးမြတဲ့သဘောပေါ့နော်ဒါကတော့ data of fact finding မှာပဲအချက်လက် data တွေရသွားတာရသွားတဲ့ဒီပုံမှာအမြင်တစ်ခုဖြစ်သွားတယ်သူ vision တစ်ခုရသွားတယ်အဲ့ vision ကလောကကိုကြည့်တဲ့အခါမှာအရင်တော့လို့ vision နဲ့မတူတော့ဘူးသူအမြင်တစ်ခုပြောင်းသွားတယ်အဲ့ဒီအမြင်ညာဆန်းကျယ်တယ် result ကဘာနဲ့တူလဲတောင်းပေါ်တက်တာပေါ့တောင်ပေါ်တက်တော့တောင်ပေါ်တက်တော့အောက်ကြည့်ရတာပေါ့တက်တော့တက်တာပဲဘေးဘေးလည်းအောက်ကနေနေလို့သိမမြင်ရပါဘူးဒါပေမဲ့တောင်ပေါ်ရောက်တော့ရောက်တာတော့တောင်ပေါ်ရောက်တာပဲအဲဒါစူးစမ်းမှုရဲ့ရည်လက်တစ်ခုအနေနဲ့ဒါပေမဲ့တောင်ပေါ်ရောက်တော့ဘာတစ်ခုဖြစ်တော့ vision ကြီးတစ်ခုတွေ့တယ်အဲ့တောင်ပေါ်ကြည့်တဲ့အမြင်ကြီးတစ်ခုကအဲ့တောင်ပေါ်မရောက်ဘဲနဲ့သိကုန်မသိတောင်ပေါ်ရောက်တာတော့ဘယ်ညာဘုံညာနဲ့တောင်ပေါ်ရောက်တော့ဘာလို့အောင်ပြောရင်ညာနဲ့တစ်ခုရောက်တာပဲ
ဲ့မဲ့တောင်းပေါ်ရောက်သွားတဲ့ခါကျတော့ vision တစ်ခုရတယ်ဒီမြင်တဲ့အမြင်ကြီးကခုထဲမှာတစ်ခါမှဒီလိုကြီးမမြင်ဘူးမြင်တဲ့အမြင်ပြောင်းတဲ့ခါကျတော့စဉ်းစားပုံတွေပါကုန်ပြောင်းသွားတယ် vision ကြောင့်အဲဒါတော့တောင်းပေါ်ရောက်တာတော့မဉ္ဇဉ်ကညာယုတ်တည်နေတဲ့အိသတ်တုကအနတ္တရှုပ်ပြီးတော့ရောက်သွားတာပေါ့နော်ဒါပေမဲ့ vision တစ်ခုရသွားတယ်အဲ့ vision လည်းအဲ့ပုံမှာရောက်မှတော့မြင်ရတာအဲ့ဘုမားအဲ့အဘိရှင်ရောက်ဝဲကြိုးစားတာမဟုတ်လေတောင်ထိပ်ရောက်ဖို့ပဲကြိုးစားတာတောင်ထိပ်ရောက်ဖို့ပဲကြိုးစားတာဒါပေမဲ့တောင်ထိပ်ရောက်လိုက်တာလူကတောင်ပဲတဲ့တောင်ထိပ်ရောက်ဖို့ပဲကြိုးစားတာဟုတ်ဒါပေမဲ့တောင်ထိပ်ရောက်လိုက်တဲ့ vision တကွာရာပြီးသားဖြစ်သွားတာဒီ vision ကြောင့်ကိုယ့်ရဲ့စဉ်းစားပုံတွေကပြောင်းသွားတယ် vision ဘုမားမူကြီးကစဉ်းစားကြလေမိစ္ဆာဒိဋ္ဌိဆိုတယ်မိမှားရွံ့တဲ့အမြင်တစ်ခုပေါ်မှာတည်ပြီးတော့ကျွန်တော်တို့လောကကြအိမ်မှန်းတဲ့အမြင်တစ်ခုမှာ base လုပ်ပြီးတော့အကုန်ပြောကြဆိုကြကာယကံဝစီကံမနောကံနဲ့အကုန်ဖြစ်ကြတာပဲအဲ့တော့မှားတဲ့ပုံမှာ base လုပ်တဲ့အတွက်ဉာဏ်တိုင်းလည်းမှားတာပဲဟုတ်လားဒီလိုပေါ့ဒါမှားတဲ့ပိုင်းတော့လောကကြီးလို့ပြောရတာပေါ့အဲ့တော့ vision တစ်ခုရသွားတဲ့အတွက်ဒီ vision နဲ့ကြည့်တဲ့အခါမှာကိုယ့်ရဲ့စဉ်းစားပုံတွေပြောင်းသွားတာပေါ့နော်ဟုတ်လားအဲ့တော့ဝိရှင်ကတော့အနုပါဒပြိဋိဘံသာအလုံးချုပ်ငိမ့်သွားတဲ့သဘောပဲကိလေသာငိမ့်ခန္ဓာငိမ့်တာပေါ့အလုံးဆိုတာဘာမှမသိဘူးဖြစ်နေမှာချုပ်ငိမ့်နေဆိုတာနှစ်ခုပဲရှိတယ်ကျွန်တော်ကအဲကိလေသာချုပ်ငိမ့်တာနဲ့ခန္ဓာချုပ်ငိမ့်တာဆိုတာနောက်ကြတော့ဒါတွေကဘာစဉ်းစားစဉ်းစားဒါပဲလာနေတာပဲလေရှိရလေလေဒါပဲရှိတာပဲမြတ်စွာဘုရားကျေးဇူးကြီးကျွန်တော်ကဘာတွေစဉ်းစားကျင်နေမှမသိခေါင်းထဲဘာတွေရောက်နေမှမသိလို့လားမင်းစံအံပေါ့လမ်းစဉ်နဲ့ပန်းတိုင်းအဲ့တော့တစ်ခုတစ်ခုကိုသိလို့ရှိရင်ကျွန်တော်က perfect ပြောတာပေါ့ကျွန်တော်က perfect သွားကျင်တာ complete ဆိုလုံလောက်တယ် perfect ကဖျားမှလည်း perfect ဆိုမှရှိဘူးအလုံးသိတာအဲကျွန်တော်က perfect ကိုဥတည်ကျင်တယ်ကျွန်တော် perfect မသွားနဲ့ complete လောက်ဆိုရတယ်ဒါကကျွန်တော်ကသဘောပေါက်မှာကျွန်တော်ကခုကိုလုံနေတာကကိုကမမြင်ဘူးဖြစ်တယ်ကိုဘာလုံတယ်ဘာအတွက်လုံတယ်ရသဗျာအတိုင်းရှိလို့သိရမယ်ဝိဇ္ဇာဇရဏတမ္မနောဒီဇရဏထဲမှာမြတ်စွာဘုရားကိုစားရင်တောင်းရင်အတိုင်းရှိစွာဒါလွယ်အောင်ပြောလိုက်တဲ့လူတွေကနေတဲ့စားတောင်းနေလို့ဆရာပြောကျင်တာမြတ်စွာဘုရားတခုသိရင်ဉာဏ်ဓာတ်တွေသိအောင်အများအဲ့ဒါကိုပညာနဲ့အပြားအဖြစ်သိတယ်အကုန်လိုက်တင်နေကြမလို့တခုသိနိုင်ဉာဏ်ဓာတ်တွေဒီလိုပဲဆိုအဲ့ဒါပညာလည်းခေါ်တယ်စပညာကိုဖွင့်တာကအပြားအဖြစ်သိသွားတယ်အော်နောက်ကြွယ်တာတော့ဉာဏ်ဓာတ်လည်းဒီလိုပဲလို့ဒါကြောင့်မလို့စက္ကန့်ဥဒ္ဒဘာတွေဉာဏ်ဏဥဒ္ဒဘာတွေပညာဥဒ္ဒဘာတွေလွတ်လာတာရှင်းစိတ်နောက်စိတ်သတိထားဒါစက္ကန့်ဥဒ္ဒဘာတွေသတိကြောင့်ဉာဏ်ဖြစ်ပြီးဖောက်ပြီး penetrate လုပ်ပြီးနောက်ကွယ်ကိုမြင်ပြီးဩဉာဏ်တိုင်းလဲဒီလိုမြင်တာဘာလို့ဆိုတော့ဉာဏ်ဏဥဒ္ဒဘာတွေပြင်မှာပညာဥဒ္ဒဘာတွေဒါကမိမိနားလည်တယ်လို့ဖွင့်တာပါဒါပေမဲ့လည်းသဘာဝတရားတစ်ခုမှာဒါပဲကြည့်လိုက်လို့ရှိရင်စလုံးအတိအကျနဲ့ဒီသဘောတရားကိုနားလည်ဖို့အရေးကြီးတာဆရာခုနောက်ပိုင်းပြောတာကျွန်တော်ကသဘောတရားနားလည်လို့ချင်း data ကိုဒီသဘောတရားကိုထည့်လို့ရတယ်လေအောင်ပြောရင်စက်တစ်ခုကိုစင်ဖို့ရည်ကြီးတာစက်တစ်ခုရဲ့ဒီစက်တည်းရဲ့အစိပ်ပိုင်းနေစင်ပြီးဒီစက်ကြီးလဲပြီဆိုရင်ကုန်ញမ်းနေရဘာထည့်ထည့်ရလေဒီဟာကိုကျွန်တော်တို့ကကိုယ်ထက်မှသဘောတရားတစ်ခုနားလည်ပြီးတော့စေနာလည်းထည့်ရတယ်တင်ညာလည်းထည့်ရတယ်ဟာဝิญဉ္ဇဝิญဉ္ဇလဲထည့်ရတယ်ယုတ်ဒီလဲထည့်ရတယ်ဒီ flow အတိုင်းပဲကုန်လဲတာပဲဒီသဘောတရားကြီးတစ်ခုကိုအရင်နားလည်ရတယ်သဘောတရားနားလည်တော့လို့သဘောတရားဝိပဿနာသဘောတရားရှုရတယ်သွားသဘောတရားတစ်ခုနားလည်ဒီထက်ကို data အချက်လက်ကကိုသိတဲ့လောက်အကုန်ထည့်လို့ရတာဒါတွေကကုညာကုန်လို့ရတယ်ကုညာနေကစားလို့ရတယ်အကျယ်ချဲ့လို့ရတယ်အဓိက basic ဒီဟာကိုနားမလဲတာနားလည်အောင်ကျွမ်းကျင်နေအောင်မလုပ်ဘူးကျွန်တော်တို့ကဒါကနေ့ပြောတာအရေးကြီးတယ်။တရားရင်လို့တပုတ်ရင်လို့မရှိဝင်နဲ့လေကျွန်တော်တို့အားနှိမ့်ချက်အဲ့ဒါပဲ။ကျွန်တော်လိုအပ်ချက်အခုကအချက်လက်တွေပဲမျှော်နေတာ။အဲ့ဒီအချက်လက်တွေဘလို့သုံးရမလို့သိလို့မသိဘူး။ကိုဘွားရဲမြင်လည်းမမြင်ဘူး။အဲ့ဒါအားနှိမ့်နေတာပဲ။ဇက်ကပြောတော့တရားလုတ်တော့ကာယကာယနဲ့။ဘာလုတ်လို့အဲ့လိုပဲတွေ့ရတယ်ဆရာတို့က။အဲ့တော့ဒီကိုသိရတဲ့သူကမခိုင်းပါဘူး။လောပြန်တော့ဒါဟိုလိုပြုလို့ပြောတယ်ဘောသောတာပန်ဆိုဘာဖြစ်မှာဆိုဒါပဲဒါပေမဲ့သူကခိုင်ခိုင်မာမာပဲသိသွားတာဒါပဲမတွေးမဝေးခိုင်ခိုင်မာမာသိသွားတာဉာဏ်ဓာတ်လေးဒီတိုင်းပဲသွားတာပဲသဘာဝကအဲ့တိုင်းပဲမြတ်စွာဘုရားဟောထားတာ
ทีนั้นตะคู่มาไข่ไงมามาไปไปไหนๆไม่ได้อูเออตะคู่มันน่ะหัวไม่ตีได้เตียนไม่ได้หัวไม่ตีได้เตียนไม่ตีได้ปยัตนาไม่ใช่อูแช่เล็กแกตะบะตะบอเตียนตะคู่ก็ไปไหนเนี่ยนะทีตะบอเตียนก็ไปแช่เล็กแท้ตัวมาทีนั้นก็ไอ้โหล principle ไม่ไหนเนี่ยมั้ยဟုတ်ပါ principle မနိုင်နေဒါကိုလည်းအရေးကြီးလို့မထင်ဘူးသူကအချက်လက်ပဲအရေးကြီးနေတာဟိုဟာသိခြင်းတရားသိခြင်းနေအဲ့တော့ကျွန်တော်ကအဓိကအရေးကြီးတယ်မြတ်စွာဘုရားရဲ့ဒီ principle ကိုသိချနိုင်နေအောင်သိရမှာဖြစ်ပါတယ်ကိုယ်လည်းသိရမှာဖြစ်ပါတယ် principle ဆိုမဲ့ပြောဝါဒရအဓိကအနတ္တဝါဒပဲဟုတ်လားဒါလည်းအထူးပြောနေကြမလို့ကုသိုလ်နဲ့အကုသိုလ်ပဲလဲဆိုလဲအနတ္တရှိတော့ငါပဲမရတာအတ္တနဲ့ကတော့အဲ့တော့တကုသိုလ်အကုသိုလ်အတ္တနဲ့ဘယ်လိုစဉ်းစားလဲအနတ္တနဲ့ဘယ်လိုစဉ်းစားလဲကိုယ်မှမလေ့လာတာပြောဆိုမပြောတတ်ဘူးဟုတ်လားအခြေခံမှမနိုင်နေတာကျွန်တော်တို့ကအခြေခံနိုင်နေရမှာဖြစ်ပါတယ်မြတ်စွာဘုရားဝါဒကံကံနဲ့ကျိုးဆိုဟိန္ဒူဝါဒလည်းယုံကြည်တာပဲယမနာဝါဒအဲ့မဲ့အတ္တနဲ့အနတ္တကွာနေတယ်ဘယ်လိုကွာလဲကွာလေ့လာပေါ့ကိုကိုကိုစူးစမ်းအထုတ်မှုအားနည်းတယ်ဒီမှာစူးစမ်းအထုတ်တော့ရဲဆိုတာသုံးတရရတယ်ဆုံးဖြတ်ရတယ်လေ့လာရတယ်အဲ့တော့ကိုကပိုင်ပိုင်နိုင်နိုင်နဲ့ကိုကိုကိုလောကမှာစနစ်တကျတည်ဆောက်အောင်မှာဖြစ်ပါတယ်အဓိကကိုကိုကိုစနစ်မကျစနစ်တကျမတည်ဆောက်ဘူးအဲ့ဒါတည်းဆရာတို့ကဆိုရှယ်ဒီလင်းလူတွေလည်းစကားပြောကြည့်လိုက်ရင်သိတယ်ကိုကိုကိုစကားပြောလည်းတည်ဆောက်ရတယ်တမ္မာဝါစာပေါ့ဒါမဲ့လက်ကရှောက်ကြတယ်ထင်နေဦးမယ်။တမ္မာဝါစာ။ဘာပြောတဲ့ပြောလိုက်တဲ့အခြေအနေကဘယ်လိုလဲ။ဘယ်စကားမျိုးသုံးတဲ့လဲ။ဘာလေးတွေပြောတဲ့လဲ။ဒါက။နောက်ကိုယ်ရွေကြတခုရှိရတယ်။လောကမှာရွေကြရှိရပါတယ်ဘာလို့လို့။ဟုတ်လား။ရွေကြမရှိဘဲနဲ့လုံတယ်ခုနကလည်းအဲ့အဲ့လည်းဒီအန်ပြောင်းတာ။ရွေကြမရှိဆိုအန်ပြောင်းတာ။အန်ပြောင်းပြောင်းတော့ရောက်တောင်းရောက်ကိုလို့ချင်ရရှောက်လုံတာ။အဲ့တော့ကျွန်တော်တို့တခုတခုရဲ့အန်ရဲ့ရွယ်ချက်ကိုလည်းသိရမှာဖြစ်ပါတယ်အဲတော့ကုသိုလ်အကုသိုလ်ဆိုအကုသိုလ်ရက်စွာပြ45ဝါလုံးပါလောက်လာဒီအကုသိုလ်ကိုကုသိုလ်နဲ့ပဲဘုပဲဟောလာတာဘာလို့ဟောရတာကျွန်တော်ဆင်းရဲဒုက္ခမှာတည်းအကုသိုလ်ကြောင့်ဖြစ်နေအကုသိုလ်ကုန်သွားပြီအကုသိုလ်တွေဒါပဲတမန်လူလူပြောပြီးတာပဲရတာပဲအကုသိုလ်တွေကုန်သွားလို့ရှိရင်ဒုက္ခခတ်တဲ့ငြိမ်းသွားတာအဲ့ဒါပဲနိဗ္ဗာန်လို့ခေါ်တာဒီကပဲဟုတ်လားအဲ့တော့လောကမှာကိုယ့်ကိုယ်ကိုတတ်သိရှိရတယ် conference ဆက်ရှိရတယ်တတ်သိဆိုတာတပြည့်ရတော့မဟုတ်ပါဘူးလူတွေဟိုလူကဝေဘာမှာဒီလူကဒီလိုပြောမှာလက်ကန်းနေကြောက်ဘာကြောက်အောင်လောကမှာမျက်စိပဲကြောက်စရာမရှိဘူးအဲ့ဒါကိလေသာနဲ့ကြောက်တာလောကမှာအမှန်တရားတစ်ခုကိုအမှန်တရားဆိုတာမျက်စိဖျားရဲ့တရားတွေကရှိစိတ်ပြီးနောက်စိတ်မှာသတိရှိဖို့ပဲဒီတကူးနဲ့အကုန်လုံးပြီးနေတဲ့ကိစ္စပဲဘုရားကျေးဇူးကြီးတယ်ဟုတ်လားအဲတော့လောကမှာပညာဆိုတာပညာတင်ပြောရတာပဲပညာတွေလောကစကားပြောတယ်ဆိုမှပညာတင်ပြောရတာပေါ့ဒီပညာကြီးဌာနလိုက်ကောင်းနေရတယ်တူတူကောက်ပေါ့ဒါမှမဟုတ်ကိုကသိရတယ်နောက်ကိုရပါစားဒါမှမဟုတ်လည်းတမန်လူတွေအတွက်ကဒါတွေတော့ပြောနေလို့တော့ကိုယ့်ကိုဝေဖန်စစ်စစ်ပေါ့ဘလောက်အကျိုးများလဲမများဘူးလဲဆိုတာတမ္ပန်လူတယောက်တည်းကအခြေခံတစ်ခုကိုကျွန်တော်တို့ဘလောက်ပေးရမလဲဆိုတာသုံးသပ်ရမှာဖြစ်ပါတယ်လူတွေကတာဝန်မယူရဲဘူးကိုယ်ကလည်းဟုတ်လားတာဝန်မယူရဲအဲ့တော့ပြောချင်တာကကျွန်တော်ကဗုဒ္ဓဘာသာကံကံရဲ့အကျိုးဆိုတာတာဝန်ပြည့်ယူရတယ်တပြင်းပါတဲ့တာဝန်ယူစရာမလိုဘူးအားလုံးကသူတို့ထာဝရဘုရားတွေဖန်ဆင်းရှင်တွေအကုန်တာဝန်ယူသွားတာအဲ့တော့ဆရာပြောတာကျွန်တော်နဲ့သူတို့နဲ့ပြောင်းပြန်ဖြစ်နေတယ်အဲ့တော့သူတို့ကကျွန်တော်တို့ဘုရားစကားကိုနားထောင်တယ်ကျွန်တော်တို့ကဟိုဘက်ကဘုရားစကားကိုအကုန်လုပ်တယ်အဲ့လိုဖြစ်နေတယ်ဒါကရည်စရာလွတ်ရွေးနဲ့တကယ်ပြန်ကြည့်အဲ့ဒီတိုင်းနေသွားတွေ့ရတယ်ကျွန်တော်ကဟမ်အဲ့ဒီတိုင်းနေပဲအဲ့တော့ကျွန်တော်တို့ဘာလို့လဲမိမိကိုယ်တိုင် conference ရဲရဲမှာဖြစ်ပါတယ်ရဲရဲမှုဆိုတာသုံးသက်ဆုံးဖြတ်တဲ့အနေအထားတစ်ခုကိုကျွန်တော်တို့ကြိုးစားမှာဖြစ်ပါတယ်ရဲရဲနေဆိုတာကိုယ်ဘဝမှာသ
တန်တရားခိတိလျှောက်တဲ့ခါမှာကိုရဲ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 ရှောင်းလန်းနိုင်တဲ့လူဖြစ်ဖို့ရည်ကြည့်ပါလေအဲ့တော့ရဲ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 ဆိုတာအခုမှမရဲရဲလဲသိရင်လဲရဲရဲမှာမဟုတ်ပါဘူးလောကမှာဒီကျွန်တော်တို့အပေသွားတာကြောက်တယ်ဆိုလဲစိတ်ထက်ခါကျတော့တန်ဆန်းစဉ်းစားကြည့်ရလူတွေတကယ်မကြောက်ပါဘူးအဲ့ဒါလည်းမဟုတ်ဘူးတဘာဝပဲလူတွေကနေရတာကြောက်တယ်ဆိုတော့အာယုန်နဲ့တွေ့ကြအဲ့တဏှာစိတ်ဆိုင်ရပဲပြီးသွားတာပဲဘာမှတွေ့ကြဘာလို့တအာယုန်နဲ့တစိတ်ဖြစ်တာလဲဒီအာယုန်ရောက်နေသူအပေအာယုန်ဆိုမစင်စားဘူးအပေကလည်းသူတကယ်မတွေ့ဘူးမတွေ့ဘူးတကယ်လည်းမကြောက်ပါဘူးဘာဖြစ်လို့လဲဆိုတာလောကမှာအပေတကယ်ရှိတယ်ဆိုတာ blind faith မဟုတ်ဘူးဉာဏ်နဲ့သိရမယ်ဉာဏ်နဲ့ဆိုတာအကြောင်းအကျိုးတွေကိုတကယ်သုံးသပ်နိုင်မှလူပုံတပ်ပုံပြမပုံဆိုလည်းတကယ်ရှိရလို့ accept လုပ်တတ်တယ်ဒီငြင်းရဲ့လို့ဟုတ်လားပိတ္တာတို့တိလိဆန်တို့သူတကယ်ငရဲ့ဆိုတာတကယ်ရှိတယ်ဆိုတာ accept လုပ်လာတာနှုတ်မရှင်ရတော့မလုပ်ပါအောင်ပါဇာပြောပဲကြောက်တာပဲတကယ်မကြောက်ပါဘူးလေတကယ်ကြောက်ရင်တကယ်လုံးမှာပေါ့ဟဲ့လားအဲတော့ကိုကိုကိုဝေဖန်စစ်စစ်ဖို့လိုတယ်ကျွန်တော်တို့ကအခုကဘာပြဿနာတဲ့တော့မြတ်စွာဘုရားဘက်ကတရားဘက်ကဘာပြဿနာမှမရှိတော့ဘူးကျွန်တော်ကတရားလည်းကုန်နေပြီဒါရလေဘာမှဟောစရာလဲကျွန်တော်တို့အတွက်ကတော်ပြီလေလုံလောက်နေပြီလေဟိုမဟုတ်စရာတော့ပြောတယ်ဟေးဒီကျွန်တော်ပါဇက်ပေါက်တယ်အကျင်းပါတယ်ကွာငါတို့ကအများကြီးကျွေးနိုင်တယ်အဲ့တော့အများကြီးကျွေးလို့ရှင်တယ်ပါပဲနင်ပြောလေဘာမှဝင်မှာမဟုတ်ဘာမှဖြစ်မှာမဟုတ်ဟုတ်လားနင်ကုန်ပါပဲအဲ့တော့ဒီလောက်ပဲစားကြပါစားပြီးအားဖြစ်အောင်လုပ်အလုပ်ဖြစ်အောင်လုပ်ကျွန်တော်တို့ဒီလောက်သိရဲ့တော်တော့ပြီကုန်နေပြီဒါလေးကိုကြောင်းကြောင်းကျင်ကျင်နဲ့ကိုလည်းကြောင်းကြောင်းကျင်ကျင်လို့တလို့ဂျန်တဲ့လူတွေလည်းလည်းလည်းကူဖြစ်အောင်မျှဝေပေးနိုင်မှုစနေလေးတွေကြာဖို့ဒီအတွက်မြတ်စွာဘုရားကိုကျေးဇူးဆက်သွားရုံပဲရှိတော့တာကိုကိုတိုင်းဒါလေးတွေကိုအကောင်းကိုကိုတိုင်းကျင့်သုံးနိုင်မှာအော်ဘုရားကျေးဇူးဒါအကြီးပါလားဘုရားကျေးဇူးဒါအကြီးပါလားလို့စိတ်ကပေါ်မှာဘုရားကိုကျေးဇူးဆက်ခြင်းနဲ့စိတ်တည်ပေါ်လာပြီးတော့ဒီသာသနာကိုအတွန့်ရှည်အောင်ဗုဒ္ဓသာသနာစည်းရန်တိတ်တူကအခန္ဓာပြီးဆုံးလို့ရွတ်တဲ့ဟာလေးတခုမဟုတ်ပါဘူးတကယ်စေရောကိုပါရွတ်ကြမှာဖြစ်ပါတယ်စေရောကိုပါကပါဇက်တင်ရွတ်တာလည်းမဟုတ်ပါဘူးလက်တွေ့တည်းအထိရောက်ဖို့ဆိုတာကမြတ်စွာဘုရားရဲ့ကျေးဇူးကိုပါဇက်ပြောလွယ်ပါတယ်ဆရာကမြတ်စွာဘုရားရဲ့ကျေးဇူးဆိုစကားလုံးတို့တော်တော်နဲ့မထွက်နိုင်ခဲ့ပါဘူးဒါပေမဲ့ဘာပြုလို့လဲဒါကိုယ့်ကိုယ်ကိုဝန်ခံတာပါပဲဒါရဲရဲရမယ်အရင်ကတော့ကိုယ်သိတာလေးပဲလိုက်လိုက်ပြောတာဖခင်ကျေးဇူးဆက်တယ်လို့ခေါင်းနဲ့ရောက်ကုန်မရဘူးဒါပေမဲ့ကိုယ်သိတာကိုတော့မျှဝေပေးခြင်းတယ်ကိုယ်သိတယ်လို့လည်းသူများကိုသိစေခြင်းတယ်ဒါပေမဲ့စိတ်ထဲမှာဖခင်ကျေးဇူးဆက်တယ်ဆိုတဲ့စိတ်တစ်ခုမှမပါဒါပေမဲ့အခုတော့မဟုတ်တော့ဘူးကျေးဇူးတာဒီလိုတွေရမို့ဆိုပြန်သုံးတတ်ရတယ်အဲ့ဒါလည်းပြန်သုံးတာငါဒီလိုတွေသိခွင့်ရတယ်ဆိုတာဘုရုအကြောင်းမို့လဲဆိုတော့အဖခင်အကြောင်းမို့ပဲကိုကုတ်ကိုသိရတော့မှသိဟိုလူစွမ်းမာနဆိုတာရှိတာပဲဇာဟနာကြမှာကုန်ပြုတ်တာပဲကျေးဇူးမတင်ကျေးဇူးသိမတင်သေးတယ်ဆိုတာမာနရှိလို့မှတ်တာငါသိငါတတ်သေးတယ်ဆိုတာမပြောပင်နဲ့လေဒါတော့ပြောစရာတော့မရောဒါပေမဲ့အဲ့ဒါလည်းမသိပါဘူးကောက်ကိုရှောက်ပြောကြတယ်မာနခံနေသေးတာပဲကောင်းမညွတ်နိုင်သေးဘူးဘုရုအဲ့တော့ကိုသီးရလေးတွေပဲပြောပြနေသေးတာဖခင်ကျေသူတအားကြီးပါလားလို့စိတ်သက်သိမ့်မပေါ်ကြတော့နောက်ကြမှာအာငါဒီလိုတွေသိတာသုံးသက်တာဖခင်ကျေသူပဲဖခင်လည်းပြီးဒါတွေဘယ်သူမှသိမ့်မပေးနိုင်ဘူးညံနေနေရင်းကြတယ်မကျူအဖြစ်လာတယ်ဘယ်လိုအောင်ပြောရင်တော့ကျွန်တော်တို့ကအသက်တာကြီးတာပါမကျူအမဖြစ်ပါဘူးပြန်ကြည့်ပါစိတ်တွေလူတွေကြည့်တော့တဲ့အသက်ကြီးတဲ့အမတီတီတက်တက်ခန့်ခန့်ဆိုတာသူကသူအပြင်ပုံသဏ္ဍာန်ကြည့်ပြောတာအမတော့စိတ်တွေကမကျွားမဖြစ်ဘူးဟဲ့လားလောကကိုပြန်ကြည့်အကုန်တွေ့ရတယ်ဒါသိချာကြည့်လူတွေပေါင်းမကြည့်လို့ကိုယ်လည်းသတိမထားလို့ကိုယ်နဲ့သူနဲ့အကုန်ရောနေလို့အဲတော့အော်ကိုဒီလိုသိရဖခင်ကလည်းဒါတွေဘယ်သူမှမသိနိုင်ဘူးဆိုတော့ကိုကောင်းတဲ့ဘယ်ရောက်လာတော့ဖះရောက်လာဒီတော့ဖះတိတ်မြောက်ငါရောက်တကယ်ပြောတာကိုကိုကိုဝင်မခံရဲလို့ကိုကိုလည်းဝင်ခံရဲအောင်ပြန်မှမတော့တတ်တာ
ရှင်းရှင်းလင်းလင်းကြီးမမြင်သေးဘူးအဲတော့စိတ်ထဲမှာဘုရားကျေးဇူးကြီးတယ်လို့သိဖို့ဆိုတာကကိုယ့်ကိုယ်ကိုသိချပြန်သုံးသပ်ရအောင်မှဖြစ်ပါတယ်အပေါ်ရန်နေမဟုတ်ပါဘူးအဲ့လိုများသိလာလို့ရှိရင်ဘာမှတောင်းတမနေတော့ဘူးဘုရားကျေးဇူးကိုဘယ်ရှိတော့မှဆက်မလဲကိုယ်နိုင်တဲ့ဘက်ကဘာလုပ်မလဲအဲဒီလိုမြင်သွားမှဖြစ်ပါတယ်ခုကတော့ကျွန်တော်တို့ကကိုယ်စိတ်တည်းအဲ့ရအောင်မရောက်သေးပါဘူးမရောက်သေးလို့လဲအတန်နေဝနာထောင်းတာအတန်နေရမာပါတယ်ကိုကအတန်ရဲ့စကားအတန်နေရမာတယ်ဆိုတာဒါစိတ်ကြောင့်စိတ်စရုပ်တွေဖြစ်တယ်ဒီစိတ်ကြောင့်အတန်နေဖြစ်တာပါဒီအတန်နေထဲမှာဒီအတန်ရဲ့တုံးထဲမှာပဲတဏှာမာနဒိဋ္ဌိကိလေသာတွေရှိတယ်ဒါကြီးကျွန်တော်တို့နားမထောင်တတ်သေးလို့အဲတော့အဲရတွေကလည်းကိုယ်အိုက်ထဲကိုကျွမ်းကျင်သွားမှနေသားထိုင်သားရှိရသွားမှကိုယ့်ရဲ့သတိတရားတွေနဲ့ဒီကိလေသာတွေကိုဖယ်ရှားငါကိုယ်ကိလေသာဖြစ်လဲဖြစ်ပေါ့နော်ဖြစ်မဖြစ်တာတွေလည်းသိဖြစ်တာတွေလည်းသိပြီးတော့ကိုယ့်ကိုယ်ကိုတော်တော်လေးသုံးသပ်နိုင်မှဒါတွေကမြင်လာမှဖြစ်ပါတယ်အဲဒီကြမှာလည်းဘုရားကျေးဇူးဒါချီးတယ်အဲတော့မှဒီမြတ်စွာဘုရားရဲ့ကျေးဇူးကြီးတဲ့ခေါင်းထဲရောက်လာမှဖြစ်ပါတယ်အဲတော့တချို့လည်းဝန်ခံပါတယ်မှတ်ပါတယ်ကိုမတရားမသိသိအောင်လို့ကျွန်ဆရာပြောတယ်ဘုရားကျေးဇူးဆိုတာခေါင်းထဲဘယ်ရောက်နေမှတော့မသိပါဘူးဆိုတော့ဝန်ခံကြတာလည်းရှိပါတယ်ဟုတ်ပါအဲအဟုတ်လည်းကောင်းပါတယ်လောကမှာဘုရားထိုင်ရှင်ခိုးပြီးနေတယ်ဒီရှင်ခိုးတာကျေးဇူးရှိလို့ရှင်ခိုးတယ်ဆိုတော့ဘယ်ရမလဲဘယ်သိမလဲဒါကျွန်တော်တို့ကဒါကအဝိဇ္ဇာပဲမောဟပဲပေါ့နော်ကျွန်တော်တို့ပါအဲတော့ခုကျွန်တော်တို့သိတာလေးတွေပဲညာကတော့ကိုယ်ကိုယ်တိုင်းလည်းကြွံ့ကြွံ့ကျဉ်ကျဉ်ဖြစ်အောင်စနစ်တကျသိချလို့ออกมาဖြစ်ပါတယ်ဆရာကတော့ကိုဆရာရေးဓာတ်တွေဖတ်တာနဲ့ဆိုင်ရင်ကိုပိုင်းနေဓာတ်တွေကိုရေးစီခြင်းနေပါပြီကိုပိုင်းနေစဉ်းစားကိုပိုင်းနေရေးဟုတ်လို့ကိုပိုင်းဖြစ်စီခြင်းနေဓာတ်တွေကလှုပ်ကြည့်ပါအခုကမလှုပ်လို့အပြင်းထူနေလို့ကိုဓာတ်လေးရေးဖို့ပါပဲကိုကိုရေးကြပါကိုယ်ဝင်ရပါကိုယ်ဝင်ရေးကြည့်မှာကိုယ်မှာဘာအနေကျက်တွေရှိလဲပြင်ကိုယ်မှာဘာလိုအပ်တာလဲရှိလဲပြင်အခုကကိုယ်ပိုင်အပ်တူတာအမိနဲ့လိုက်နေတာကိုယ်ကိုရှက်ဖို့ကောင်းညစွာဘုရားသူ့မိတာလုံးဝမကြိုက်ဘူးကိုယ်ပိုင်မြင်မှကိုယ်ပိုင်သိမှနှစ်သက်တာညစွာဘုရားနော်ဒါကြောင့်မလို့ကြိုးစားကြပါလို့တိုက်တွန်းနေတယ်အခုကျန်တဲ့ချိန်မှသတိဝိရိယတမာရီတွေတည်ထောင်ကြမယ်